အလုံးမင်္ဂလာပါဗျ။ Now roll ရဲ့ better version ဖြစ်ဖို့အတွက်အနည်းငယ်ပေးနေမှာရယ်ဖြစ်ပါတယ်။ကျွန်တော်ဒီနေ့မှာဘာကြောင့်ပြပြတယ်ဆိုတော့စကားပြောကောင်းအောင်မလို့လုံးရမလဲပေါ့နော်။ဒီ public speaking ကပြောအခုလိုမျိုး video ကြီးရိုက်တက်အောင်စကားတွေအများကြီးပြောတတ်အောင်မလို့လုံးရမလဲဆိုရယ်အကြောင်းအရာလေးနည်းနည်းမျှဝေပေးခြင်း ਨੇ ။အော်ကျွန်တော်တို့ကတခါကြာစဉ်းစားကြတယ်ပေါ့နော်။စောင်းတွေမှာအများကြီးရှိတယ်။ဒီ public speaking စကားပြောနည်းသင်တန်းနည်းလူမျိုးကြောင်းရအများကြီးရှိတယ်။ဒီ public speaking အကောင့်တင်ဘယ်လိုလုပ်ရမလဲ။လုံးနီးအချက်၁၀ချက်တို့ပါ။အများကြီးရှိရယ်။အဲ့အဲ့ဟာအများကြီးရှာကြည့်လို့ရတယ်။အာကျွန်တော်အဲ့နီးလက်နေသုံးခဲ့လားဆိုတော့ရှင်းပြမယ်ဆိုရင်တခုမှမသုံးခဲ့ဘူးကွနော်။ဟိုကျွန်တော်ခုနိုင်တဲ့စကားပြောကောင်းနေရလဲမဟုတ်ဘူး။ကျွန်တော်ရဲ့ video ထိတ်ဆုံး video ဆိုရင်ကြည့်ရင်သိလိမ့်မယ်။ကျွန်တော်စကားပြောမကောင်းစကားထစ်တယ်။မပြောရဘူး။ဒါပြောရဖြစ်တယ်ကွနော်။အခုကျွန်တော်နောက်ပိုင်းနောက်ဆုံး video တွေပါဆိုရင်โอ้ยอ่ะแท้นิดๆลิคောင်းล่ะตรีราจริงๆป่ะเนาะโอ้อดิก็จรเราอมีเนาะโหดิสกาพยองกว่าของ public speaking อ่ะก็อ๋อสื่อโหสาแฟนนี่อยู่เนี่ยไม่เอาเลดนี่อยู่ไม่เอาตีนแดนอยู่เนี่ยไม่เอาตะเกงคนไหนถ่าพยองมาไปใช่มั้ยหลุมีเนี่ยสเกลทุกหลุมีเนี่ยจรเนี่ยอ่ะดิตะคาตะเลจ่ายโหโหสาฤทธิ์อีเว้ยจรอเมียนเลิกหลุไม่เอาแล้วจังบัวมาจริงๆล่ะဘာလို့စာအကြောင်းမှာစဉ်းစားကြည့်ရင်လေစာရင်တော်ရဲဘဲဘာကြောင့်တတိယမဖြစ်ကြရလဲသူတို့ရဲ့ဘာကြောင့်ဘဝမှာလုံးဝမအောင်ပြင်ကြရလဲအောင်မြင်သူဘာလို့အနေနဲ့ပဲရှိရလဲသူတို့ရဲ့ဘာကြောင့်ကျွန်တော်တို့ထင်သလောက်သူတို့ဆိုရင်ကျွန်တော်ငယ်ကတွေ့ထားရင်ငယ်ကစာတော်ရင်ကြီးလာရင်ဘဝမှာအောင်မြင်ဘာကြောင့်လက်တွေ့ဘဝမှာကြာဒီအရေးတခြားစီဖြစ်နေရလဲရှင်းရှင်းလေးကျွန်တော်တို့ရဲ့စာအောင်စာတွေမှာထားတယ်လက်တွေ့ဘဝမှာဘူးမှမယူလောက်လူမျိုးဖြစ်နေလူမျိုးကျွန်တော်တို့ကြည့်ကြည့်လိုက်ရေကူးတင်တဲ့ scale ပါဆိုရင်လည်းလေ့လာကြရအောင်ကျွန်တော်တို့ဒီရေကူးနီး how to swim ဆိုရယ်ကျွန်တော်တို့ရှာရဲ့ YouTube မှာသူတို့တင်ပြနေတဲ့နေတိုင်းပဲ live လုပ်နေမှာဆိုရင် live ကြည့်နေမှာဆိုရင်ကျွန်တော်တို့ရေထဲခုန်ချကြည့်ပါလားရေနစ်ပြီးမသိကျွန်တော်တိုက်တယ်လို့ပြောဘာလို့လဲဆိုတော့ကျွန်တော်တို့လက်တွေ့ဘဝမှာကြတော့အဲ့လိုမျိုးဒီ practical ဘဝမှာမူတည်ပြီးတော့တွန်းကျင်သွားတဲ့ scale ဆိုတာလည်းရှိရအဲ့ဒီမှာဆိုရင်လည်းဒီ public speaking ဆိုရပါတယ်လူရှိမှာစကားပြောခဲ့ရတော့ communication scale တို့ဒါမျိုးတွေကဒီဒီစကီးရမှာပါသွားရလို့မြင်တယ်ဘုရားရှိခူးတဲ့လိုပဲကျောင်းရအောင်တွေဖတ်ပြီးရောအမြဲတမ်းသူများပြောရတယ်သူများပြောတဲ့ strategy လိုက်သုံးကြည့်နေလို့မရဘူးကိုကိုရဲစကားများများပြောမှပဲကျောင်းရအ public speaking ကောင်းတဲ့ဆိုတဲ့ level ကိုရောက်မှဖြစ်တယ်ဟောဘူးကွာအတင်းလိုက်ပြီးရောကျောင်းတွေဖတ်ငါ public speaking ဒီနှစ်အတွင်းကောင်းအောင်လုပ်ရမလဲသင်တဲ့နေတဲ့ကျောင်းတွေအများကြီးဖတ်တယ်ကျောင်းတွေဖတ်ဖို့လိုတယ်ဘာလို့လဲစကလုံးတွေအထားသူတွေကြွယ်ဖို့လိုသေးရပါတော့ဒါကျောင်းဖတ်ဖို့လိုတယ်ဒီကြောင်လိုတယ်အဲ့လိုပြနောက်တစ်ခုကကြတော့ဘာလဲဆိုတော့ practical တကယ် practical လုပ်ဖို့လိုတယ်တကယ် practice လုပ်ဖို့လိုတယ်တကယ် practice မလုပ်နိုင်ဘူးသူဆိုရင်ကျွန်တော်တို့ကဘလုံးမဆင်ဘူးဒီ public speaking ဆိုရင် career skill တစ်ခုပါဗောနော်ဒီ legend legend ပါလေးလာပါများများလေးလာပါသင်ယူပါအဲ့သင်ယူထားရအောင်တကယ် apply လုပ်ပါတကယ်သုံးချပါတကယ်စကားပြောပါအဲ့လိုပြောရင်ပြောရင်ပြောရင်းနဲ့မှာကျွန်တော်တို့ကဘာလဲဆိုတော့ကောင်းတဲ့ level ကိုရောက်လာကိုရမနေနဲ့ရက်နေကျွန်တော်တို့ကျန်းရင်အောင်ပါပဲအဲ့တော့ပြောပါဗီဒီယိုပုတ်တရားလောက်ထိပြောကြည့်ပါအဲ့လိုပြောရင်ပြောရင်လည်းကိုကဘလိုနေရာလေးပြန်သားထောင်တိဘလိုနေရာလေးပြင်သင့်လဲဘလိုအရာမျိုးလေးနေရာတွေမြန်နိုင်ဆက်ဆက်ချင်းမှာအသံတုံတာတွေဖြစ်နေလိမ့်မယ်ကျွန်တော်ဆိုရင်အသံတွေတုံတဲ့ဆက်ဆက်ချင်းမှာအဲ့မဲ့နောက်ပိုင်းလေးကြည့်ရင်လေးကြည့်နေတာဘာဖြစ်လဲဆိုတော့မကြောက်တော့ဘူးကင်မရာရှိုင်းနေပါမဖြစ်တော့ဘူးစကားပြောမှမကြောက်တော့ဘူးမကြောက်တော့အပြင်ပူပြီးတော့တွက်လာတယ်တော်တူစကလုံးတွေထွက်လာပုံမှန်ဆိုကျွန်တော်နေတဲ့ public speaking leading ရစီတိုင်းစာရွက်ကြည့်ရတာတို့ဒါမျိုးရှိအခြေချဘာလဲဆိုတော့ကျွန်တော်နေ focus မပြတ်သားဆိုရင်ကြောက်တယ်ပေါ့နော်အဲ့လိုစင်မတက်တက်ပြောအခြေချကျွန်တော်နေကြောက်လာဆိုအရင်ပြင်ဆင်လို့ရင်လေအဲဒီစင်မကအရင်ကြောက်တယ်ပေါ့နော်စင်ကြောက်တဲ့ယောဂလည်းဖြစ်နိုင်တယ်ဒါကြောင့်မလို့ကျွန်တော်ပြောချင်တာကလေးလာပါသိယူပါအဲ့လေးလာသိယူထားရအောင် apply လုပ်ပါတချို့ skill ရကိုတကယ် apply လုပ်မှသာတက်တဲ့ပညာရည်မျိုးရှိရမလို့ကျွန်တော်ပြောချင်တာပေါ့နော်အာကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာရက်လိုက်ချင်ပါခင်ဗျကျွန်တော်ရဲ့ brand ဒီ public speaking ကောင်းလာတဲ့ဟာဆိုရင်များများ practice လုပ်တာပဲပေါ့နော်ဒါလေးကိုပဲကျွန်တော်ပြောချင်ပါတယ်လုံးလေးကြည့်ပြတူတူချင်းတူတူအများကြီးတင်ပါတယ်ကျွန်တော်ရဲ့အကုန်လုံးနေခါရဖို့ပြသပါမယ်